မြန်မာနိုင်ငံတွင်ကိုဗစ်-19တတိယလှိုင်းအတွင်းဩဂုတ်လ25ရက်အထိစတေးအဟုံးကျင်းညာထားတဲ့မြို့နယ်125ကိုမြို့နယ်ရှိပြီး၎င်းအထက်မှကူးစက်မှုကြပြီးထိန်းချုပ်နိုင်တဲ့မြို့နယ်များကိုစတေးအဟုံးစီစဉ်မှပယ်ဖျက်ပေးရန်ရှိကြောင်းဇမိုင်းဝန်ကြီးဌာနမှတရားပါတယ်။ အဆိုပါစီစဉ်ကိုရှေ့ပတ်တွင်အကောင့်ထေပေါ်မှာဖြစ်ကြောင်းနဲ့လက်ရှိမြန်မာနိုင်ငံဟာကိုဗစ်-19တတိယလှိုင်းကိုရင်ဆိုင်နေရခြင်းဖြစ်ပါတယ်။ကိုဗစ်-19ထိတွေ့မှုနဲ့ပတ်သက်ပြီးဇမိုင်းဝန်ကြီးဌာနကဩဂုတ်လ24ရက်နေ့မှာကချင်ပြည်နယ်၊မိုးနေနယ်၊ဝိုင်းမော်မြို့နယ်၊စကိုင်းတိုင်းဒေသကြီးကျွန်းလာမြို့နယ်၊ကယားပြည်နယ်၊လွိုင်ကော်မြို့နယ်နဲ့မွန်ပြည်နယ်၊ချောင်းဆုံမြို့
ကျင်းညာထားတဲ့မြို့နယ်136မြို့နယ်အထိရှိလာပြီးမန္တလေးတိုင်းဒေသကြီးမှာချမ်းမြသာစင်အောင်မြသာစံချမ်းရီသာစံမြို့နယ်ပြည်ကြီးတကုံမြို့နယ်မဟာအောင်မြမြို့နယ်ပသိမ်ကြီးမြို့နယ်ပြည်ဦးလင်းမြို့နယ်အမရပူရမြို့နယ်နထိုးကြီးမြို့နယ်ရမေးသိမ်းမြို့နယ်မြစ်သားမြို့နယ်မတရားမြို့နယ်တပိတ်ချင်းမြို့နယ်မိထီလာမြို့နယ်ဝန်းတွင်းမြို့နယ်တာစီမြို့နယ်ငန်းစုံမြို့နယ်တောင်သာမြို့နယ် ပြောင်းဝယ်မြို့နယ်နဲ့မြင်းချမ်းမြို့နယ်တို့ကိုစတေးအဟုံထုတ်ပြန်ကြေညာထားပါတယ်။ပုဂံရတီတာကြီးမှတာယာဝတီမြို့နယ်မင်းလာမြို့နယ်လက်ပဒန်းဖြူမြို့နယ်အုတ်တွင်းကဝကြောက်တကဒိုင်ဦးဝေါ်အုတ်ဖူပြီးပကိုးညောင်လေးပင်မြို့နယ်နဲ့နန္ဒလင်းမြို့နယ်ချင်းပြည်နယ်ရှိတွန်းစံတီတိန်ဖလန်းထန်တလန်းဟာခါမြို့နယ်စကိုင်းတီတာကြီးမှရှိတဲ့တမူးမြို့နယ်ဟုံးမလင်းမြို့နယ် ကလေးမြို့နယ်စကိုင်းမြို့မုံရွာမြို့နယ်နဲ့ကျွန်းလာမြို့နယ်ရှမ်းပြည်နယ်မှာလာရှုမြို့နောင်ချုံမြို့နယ်ကိုကန့်ကိုပိုင်အုတ်ချုံခွင့်ရဒေသလောက်ကိုင်းမြို့တီပေါ်တာချီလေးမြို့နယ်မူဆယ်မြို့နယ်ညောင်ရွှေမြို့နယ်တောင်ကြီးမြို့နယ်ရဲဆောင်မြို့နယ်နဲ့ကျိုင်းတုံတို့ကိုစတေးအဟုံအဖြစ်ကြေညာခဲ့ပါတယ်။ တာပြီမကွေတိုင်းဒေသကြီးမကွေမြို့ခန်းကောမြို့နယ်ပခုတ်ကူးမြိုင်တောင်တွင်းကြီးနမောက်စလင်းစင်ပောင်းဝဲမင်းတုံမင်းလှတရဲမြို့နယ်ပွင့်ဖြူမြို့နယ်မင်းဘူးမြို့နယ်နဲ့အောင်လယ်မြို့နယ်မွန်ပြည်နယ်မော်လမြိုင်မြို့နယ်တန်ဖြူစရဲမြို့နယ်ချောင်းဆုံမြို့နယ်တထုံမြို့နယ်နဲ့ဘီးနေမြို့နယ်တို့ကိုစတေးအဟုံအဖြစ်သတ်မှတ်ထားပါတယ်။ ရန်ကုန်တိုင်းဒေသကြီးမင်္ဂလာတုံမြို့နယ်၊မော်ဘီမြို့နယ်၊ရွှေပြည်သာမြို့နယ်၊လှိုင်သာယာမြို့နယ်၊အင်းစိန်မြို့နယ်၊တောင်းကလာပါမြို့နယ်၊မင်္ဂလာတောင်ညွတ်မြို့နယ်၊မြောက်ကလာပါမြို့နယ်၊ဗဟန်းမြို့နယ်၊မယန်းကုန်းမြို့နယ်၊တိုက်ကြီးမြို့နယ်၊တာမွေ၊တကုံမြို့တက်မြောက်ပိုင်း၊ရန်ကင်း၊တာကီတ၊တင်ငန်းကျွန်း၊ခရမ်း၊ကမာရွတ်၊ကျင်းမြင့်နိုင်၊စံကြောင်း၊တကုံမြို့နယ်၊လှိုင
Chuegu, Pakan. Mogam Yune, Monyene, Waimom Yune, Kimbine, Miauri Mu, Eyarinate Tajima, Pate Mune, Miam Miam Yune, Tabam Yune, Kanyita, Hindram Yune, Jombio Munene, Bogali Mune, Nibiro Sabudiri Mune, Pimana Mune, Lewi Mune, Tako Mune, Tanina Identitaji, Tawene, Pimune, Kayabine, Langom Yunero Pitang, Tiavarin.